Zero နဲ့ Sanji ကတေလောက်တဲ့ဒဏ်ရာတွေရထားတာတော့ပြန်ထလာကြသေးရကြောင်း Foxy လည်း Monster Bar ကတပွဲလို့အချက်ပြလိုက်တာနဲ့ပြန်ကွင်းထဲက3ယောက်ကသူတို့ဝတ်ထားတဲ့လက်နက်တွေထုတ်ကန်နေကြပါတယ်။ထုံးစံအတိုင်းအဲ့ဒါကလုံးဝစီးကန်းနဲ့မညီဘူးနဲ့ဒိုင်လူကြီးကလည်းတိုက်ဆန်စွာဟိုဘက်လှည့်ပြီးအကျော်လျှော့နေရကြောင်း Luffy ကိုအသေးအတန်တားနေကြရပြီးသူတို့ဘလို့ပဲညစ်ညစ် Sanji နဲ့ Zero တို့ကတခုမှမပြောတော့ပဲဘောလုံးကစားဖို့အသင့်ဖြစ်နေကြပြီဖြစ်ပါတယ်။သူတို့တွေကခုတ်ထစ်ထုချေပြီးပြားအောင်လုပ်မယ်ဆိုပေမဲ့စန်းကြီးဆိုတာကလည်းနေမရွေးပဲချက်ပြုတ်လာတဲ့ပထမတန်းစားစဖို့ဘူးဖြစ်နေရကြောင်းဝင်လာတဲ့ကန်ချက်တွေကိုတော့မမြင်လိုက်ရပဲလဲကျသွားခွင့်လည်းမပေးတဲ့အပြင်ဇုံပင့်ကန်ချက်နဲ့ဘစ်ပန်စီကိုပို့ပေးလိုက်တော့ဟမ်ဘာကအလုတ်ခံရတဲ့ကောင်ကဟမ်ဘတ်ဖြစ်သွားရပါတယ်ပစ်ကလက်ကလည်းဇိုရိုကိုပိုင်းဖြတ်ချင်မိမဲ့ဒါတစ်ချောင်းမှမရှိရဲ့ဇိုရိုက no sweat style ထဆူမာကီကိုတုံးလိုက်တော့အပိုင်းခံရတဲ့သူကနောက်မှရှိနေတဲ့ဘစ်ပန်ဖြစ်သွားပြီးစန်းကြီးကလည်းနောက်ကိုလဲကျခွင့်မပေးပဲခန္ဓာကိုယ်မက်နေအောင်ပြန်ထောင်ပေးလိုက်ပါတယ်အဲ့အချိန်ဇီရိုပြေးဝင်လာတဲ့လမ်းမှာပစ်ကလက်ကရှုံနေသေးလို့စန်းကြီးလည်းဒိုင်လူကြီးဘက်ကိုတရဝင်ကန်ထုတ်ပေးလိုက်တော့မကျေနပ်မှုနဲ့စန်းကြီးကိုအနီးကပ်ပြချင်ပေမဲ့လေသူ့ရဲ့ဝစီရောကတ်တူရောကလက်မြန်တဲ့နာမီစီကိုရောက်နေပြီဖြစ်ပါတယ်စန်းကြီးနဲ့ဇီရိုကပုံမှန်ဆိုရင်မတဲ့အတူနေတွေဖြစ်ပေမဲ့နှစ်ယောက်လုံးကအဖွဲသားတွေအားကိုးရတဲ့တန်မာတဲ့သူတွေမို့သူတို့ရဲ့ပူပေါင်းတိုက်ကွက်အဲပါဝါရှုတ်ကဂျိုင်းရဲ့ငါးလူကဘစ်ပန်ကိုတော့မြောက်တက်သွားစီတဲ့အပြင်ပြန်အကြမှာဇီရိုကတခါလေးဂိုးထဲထည့်ပေးလိုက်ပါတယ်